အားလုံးပဲမင်္ဂလာပါရှင် Audio Box မြန်မာ Audio Book Channel လေးမှာကြိုဆိုပါရစေ။အခုတစ်ခါဖတ်ပြချင်တာလေးကတော့စာရေးသူချောဤမန်မန္တလေးရဲ့မန္တလေးကိုပြန်သွားသလားဆိုတဲ့ဝတ္ထုတိုလေးပဲဖြစ်ပါတယ်ရှင်။ဒီဝတ္ထုတိုလေးကိုမဖတ်ပြခင်မှာကျမတို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့တစ်ကြာရက်ခံပြရစီရှင်။အသစ်တင်တိုင်းသိရှိနိုင်မှုအတွက်လည်း Notification ခေါင်းဆောင်လေးကိုထိပ်ထားခဲ့ဖို့မမေ့ပါနဲ့နော်။မန္တလေးကိုပြန်သွားသလားအပေါ်ထက်ကနေဟိုးအောင်ဆုံးထက်လမ်းမကိုလှမ်းကြည့်မိသည်ထုံးစံအတိုင်းလူတွေအရှိကအနောက်သွားအနောက်ကအရှိသွားပေါ့ပြီးပြီးဆိုတော့ကိုရဆိုင်လေးမှာရှိတဲ့ကောင်မလေးကတော့ခက်သွက်သွက်လက်ချောင်းတွေနဲ့ကိုရတွေကိုအစင်းသင်းဖြစ်အောင်ထုံနေတယ်လက်စီကားမောင်းသူတွေကအဲ့ဒီနားမှာရက်ပြီးကိုရလှမ်းဝယ်ကြတယ်ကောင်မလေးကြည့်ရတာလေတက်တက်ရရက်လေးပကွက်လေးအမြဲပတ်ထားတယ်ပေါ်ပေါ်ယူယူဆက်ဆံတော့ကားသမားတော်တော်များများဝယ်စားကြတာများတယ်။တကူတော့တုံ့မကြိုက်ဘူး။ကားဆရာကသူ့ဘက်ဆက်တဲ့အရင်ဝါးပြီးသားကုန်းရည်လေးကိုလမ်းမပေါ်ဖြစ်ခနဲ့ထွေးပစ်လိုက်တာအလိုညက်ပတ်တယ်ဗျာ။ဒီကက်တရားလမ်းကြီးမှာရောပေါင်းဒီပေါ်မှာရောရဲရဲနီးလို့၁၂3 4စိတ်ကူးပြောင်းပြီးလက်တိုင်ပေါ်နားနေတဲ့ခိုးလေးတွေကိုရေတွက်ကြည့်တာပါ။ခိုး15စားကလေးက20လောက်တော့ရှိတယ်။ဟောကျုပ်တို့ခန္ဓာလာရဲ့အောင်ဆုံးတက်ကအမျိုးသမီးသူ့သားကိုကြောင်းကြိုလာပြီအဲ့ဒီကလေးပြန်လာပြီနောက်တစ်နာရီကြာပြီဆိုရင်ကျုပ်သမီးစည်းကန်းကပြန်လာပြီအဖိုးအဖိုးအိမ်ထဲကခေါ်တန်းကြောင့်ဝရန္တာဘက်ရောက်နေတဲ့ကျုပ်ကောင်အိမ်ထဲလဲသွားတယ်ဘာလဲကျမအခွေဖွင့်ခြင်းလို့ဖွင့်ဖို့ညီကအထူးဆန်းလို့လို့ခါတိုင်းလဲဖွင့်နေကြပဲဥစားခါတိုင်းလဲသူ့သဘောနဲ့သူဖွင့်နေတာကိုအခုမှမိုးကြိုးကြတာခွန့်တောင်းလို့အင်္ဂါခိုင်းမှုခေါ်ထားတဲ့ကောင်မလေးအားနေတီဗီတီဗီကနေဇကားခွေသချင်းခွေစုံးနေတာပဲခုဟာအဖိုးမကြိုက်တဲ့သချင်းခွေဖွင့်မလို့အောက်ထုံးတဲ့လူတွေလားဟုတ်ညီးပြင်းလည်းဖွင့်ပေါ့ကလေးမကကျုပ်စီကသာခွန့်တောင်းနေတာအခွေကဆက်ထဲထည့်နေပြီဘာတွေဆိုမှန်းမသိပြာရာခတ်နေတဲ့ကောင်လေးတွေကိုကျုပ်ကမကြိုက်ဘူးပြောထားလို့သူခင်တဲ့သူဆိုပေမဲ့ကိုအန်ကြီးမေရှင်တို့ကိုလွမ်းတာဝင်းဦးလဲကျုပ်ကခန်းစားလို့ရတယ်ဒီဘက်ပိုင်းမှာဆိုရင်လွမ်းမိုးကြိုက်တယ်လို့မြမပြည်သိန်းနံစိုင်းတိဆိုင်တို့လည်းမစိုးဘူးပဲခတ်တာကခုပေါ်တာရင်းနဲ့ကျုပ်မိုင်းကလေးလောက်ကွာချသွားပြီသူတို့အပြစ်မဟုတ်ပါဘူးနောင်လဲဆက်ရှိနေဦးမှာပဲကျုပ်နေတဲ့အခုအထက်ကအပေါ်ဆုံးခုနှစ်လမှာအခန်းချင်းလေးနှစ်ခုပဲပါပြီးဖွဲ့စည်းထားတဲ့ခတ်ချင်းချင်းတိုက်ခန်းလေးဒီလိုမျိုးအခန်းလေးနဲ့အသက်ကြီးလာချိန်မှာနေရဖို့ဘယ်တော့မှစိတ်မကူးခဲ့ဘူးကျုပ်ဒီတိုက်ခန်းရောက်တာနှစ်နှစ်ရှိသွားပြီပေါ့တကားမှလည်းအောင်မစင်ဘူးဘလို့လို့အစင်းတက်လုံးနိုင်ပါလေအသက်က80ကျော်ပြီကျုပ်အခုကင်ဆောင်ထားတဲ့လက်ကင်တုပ်လေးကရန်ကုန်ရောက်မှပိုသုံးများလာပြီလက်ကင်နေရာမှာအဖူလေးတွေမရှိတော့ပဲချော့ပြောင်းနေတယ်သူ့ကိုပိုအားကိုးလာရတဲ့သဘောတိုက်ခန်းကကျင်းချင်းလမ်းလည်းမလျှောက်ရတော့ခြေထောက်တွေကကြာလီလေးလေးဖြစ်လာရောအရင်တုန်းကဆိုကျုံပေးမှာမနှက်တိုင်းညနေတိုင်းလမ်းလျှောက်ရတဲ့အရာသာကိုလမ်းမလျှောက်ပြေးမှာပို့ပြီးတန်းတားမိတယ်။မန္တလေးကိုတစ်ခေါက်လောက်ရအောင်မယ်ဆိုရင်ကျုံပေးကိုအဝလမ်းလျှောက်အောင်မယ်လို့စိတ်ထဲတီးထားမိတယ်။ကောင်မလေးကတော့အထဲမှာကွစီကွစီနဲ့သူလဲလူငယ်ဆိုတော့ပြင်းပေမပေါ်ဒါရီရှိနေလို့သာမရှိရင်ပြင်းလို့ထွက်ပြေးသွားနိုင်တယ်။အရင်တုန်းကကောင်မလေးတယောက်ကိုသမီးကဘာမှလုတ်ပိုင်ခွင့်ဖွင့်ခွင့်မပေးဘူးတိတ်မကြဘူးပြေးပါလေရောဒီကောင်မလေးကသမီးကတင်ပေးထားပြီးသူ့အကြိုက်နဲ့ဆွဲဆောင်ထားတာကျုပ်ကတော့မနှစ်တိုင်းတရားဝေလေးဖွင့်ထားတယ်စာဖတ်တာဝါသနာပါတော့ဖတ်ကောင်းတဲ့စာအုပ်တော့လောက်ဝဲခဲ့ပါဆိုရင်အလုံများတဲ့သမီးကဘရောမှပါမလာဘူးခုချိန်ထိကျုပ်ကဘာရလို့မဟုတ်ပါဘူးနေ့လယ်ဆိုပရိစိတ်ဖျားစာရော့ဖျားရှိခိုးပြီးကြံတဲ့အချိန်တွေကိုစာအုပ်လေးဖတ်နေရရင်တော်သေးတယ်ချိန်ကုန်မှမသိတာဘူးပေါ့တဏီကုန်တရက်ပြီးတရက်တိုက်ခန်းပေါ်တံမှာနေရတဲ့ဘဝကိုညှိငွေလာတယ်။အမှန်တိုင်းပြောရရင်အောင်တော်မူရက်မှာရှိတဲ့ကျုပ်အိမ်ကျုပ်ချံကိုလွမ်းမိတယ်။ကြိုက်တဲ့နေရာမှာခုံလေးချရင်နွေးချမ်းလေးနဲ့စာအုပ်ဖတ်ရတဲ့အရာသာကကျုပ်ကိုအသက်ရှည်စေတယ်။လမ်းလျှောက်ရတဲ့အကျိုးကစိတ်ကိုတဏီကုန်လန်းဆန်းပြီးနေလို့ကောင်းတယ်။ခုတော့မှတ်မှတ်ရရပဲဒီနှစ်ပိုင်းခါရီပူချိနေလာတယ်။ကျုံမိမကောင်းချသွားတဲ့နေရာလေးကိုမခွဲချင်မိမခွဲခဲ့ရတယ်။သားသမီးနဲ့မိဘကြားမှာပြိုင်ဆိုင်ပြီးပြောနေရမှာကိုကြောက်ရက်တယ်။အဖေဆန္ဒကိုတည့်ရက်နဲ့ပြောထွက်လာတဲ့သူတို့စကားကိုမပေးချချင်တာနဲ့လာရောက်ခဲ့ရတာ
ကျုပ်စိတ်ထက်သူတို့ရဲ့အခြေခံလိုအပ်ချက်တွေကိုတင်ပြလာတဲ့အခါတီတီဆုံးပြီးတနည်းအကြာမှာအင်ကြီးရောင်းမှုဖြစ်လာတယ်။အမီအကြီးက transfer နဲ့ရန်ကုန်စေယုံကြီးကိုပြောင်းရတယ်။ရန်ကုန်မှာကိုပိုင်စိတ်ကမ်းဖွင့်ခြင်းနဲ့ဒီအတွက်ငွေလိုတယ်။တားငယ်ကကွန်ပျူတာဒီဇိုင်းတွေဝါသနာပါတယ်။ရန်ကုန်မှာပဲကိုဟာကိုတီထောင်ပြီးဖွင့်ခြင်းနဲ့ရန်ကုန်မှာပိုလို့ဖြစ်တယ်ဆိုတော့ငွေလိုတယ်။သူတို့နှစ်ယောက်နဲ့ကြုံကြမှာနောက်ဆုံးအဖူးထက်လွေးတွေဖြစ်လာပြီးကြုံလာရောခဲ့ရတယ်။နှမျိုးမဆုံးစွာနဲ့သူများလက်ထဲထည့်လိုက်ရတဲ့ကြုံအိမ်ဝင်းဟာကာလာပေါက်စီတော်တော်ရခဲ့တယ်။ဒါပေမဲ့ကျုပ်အဲ့ဒီငွေကိုထိတောင်မထိခြင်းခဲ့ဘူး။ကျုပ်ကြည်ခွေးသလိုကြီးခံစားရတယ်။ပူပြီးစိတ်မကောင်းဖြစ်တာကရန်ကုန်မှာလေကိုချံကိုဝင်းနဲ့ပဲနေရမယ်မှတ်တာ။သမီးကအခုတိုက်ခန်းကိုဝယ်လိုက်ပြီးသူကဘယ်နေရာမှာလဲမသိဘူး။ကိုပိုင်စေကန်းလေးဖွင့်တယ်။ဒါကကွန်ပျူတာတွေဝယ်တယ်။ပထမဂိမ်းဆိုင်ဖွင့်လိုက်တယ်။ရှုံးတယ်။ခုတိုက်ခန်းပြတ်ဝဲပြီးဒီဇိုင်းဆွဲနေလေရဲ့။အဲ့ဒီတိုက်ခန်းမှာပဲနေတယ်။ငွေကြီးကိုလည်းသူတို့နှစ်ယောက်တိုင်ပင်ပြီးသုံးဆွဲကြတယ်။ကျုပ်ကတော့နှစ်ယောက်စလုံးအစားအသောက်ကျန်းမာရေးဂရုစိုက်ပါတယ်။သမီးစေကန်းကအစားကတော့လူမဝင်ဘူးလို့ပြောတယ်။အခုတော့လာပါပြီတဲ့။သားကဒီဇိုင်းလုပ်ငန်းကိုစောင့်ချလုပ်နေပြီဆိုတော့မဆိုးပါဘူး။ကျုပ်ကတော့တရက်ပြီးတရက်အသက်ရှူကြလို့သမီးကမျက်နှာချင်းဆိုင်အခန်းနဲ့စကားပြောတာတော့မကြိုက်ဘူးတဲ့။ဆက်ဆုတယ်တဲ့။မေးရင်လည်းဘာမှမပြောနဲ့လို့မှားထားတာ။တိုက်ခန်းကတကားကိုအမြဲပိတ်ခိုင်းထားတာ။မနက်ဆိုသမီးကဈေးဝယ်ပြီးတယ်။ကောင်မလေးနဲ့ချက်ပြုတ်စရာတွေကိုချက်ကြတယ်။ပြီးတော့အလုပ်သွားတယ်။ကျုပ်ကတော့နေတိုင်းဒီလိုကြီးပဲတိုက်ခန်းကြီးပေါ်မှာနေရတယ်။လူက80ကျော်ဆိုတော့တကယ်ကျန်းမာရေးကောင်းရင်ဖြတ်တုံးလက်တုံးတန်တုံး။မန္တလေးမှာဆိုကိုဗန်နလန်းကျော်ကဘူခဲတို့မောင်ဘိုးတို့နဲ့လမ်းလျှောက်ရင်စကားပြောရတာကိုကကတွင်းတွေးလာတယ်။ကျုပ်မှပြင်းရတယ်ကိုမရှိဘူး။အားရင်သူ့အိမ်ကိုအိမ်လျှောက်သွား။ငယ်တုန်းကဘောလုံးကန်တဲ့အကြောင်းတက္ကသိုလ်ကျောင်းသားဘဝအကြောင်းတရားဓမ္မအကြောင်းအိုးဆုံးလို့ပါပဲဥပုံနေတိုင်းတရားဝဲသွားတခါတလေအောင်တော်မူဘုရားမှာငါအစာသွားကျွေးနဲ့ခုတော့ဝရဏာချင်းချင်းလေးမှာပဲထိုင်ရင်နေ့စဉ်တတိယနေတော့တယ်မနေ့ဆိုကျုပ်ကမန္တလေးပဲပြုတ်ဝဝအီအီလေးတွေကိုခမင်းဘူးလေးစီစမ်းစားဖြူဒါမှမဟုတ်မန္တလေးဘုရားကျော်ငချိတ်ပေါင်းတိတ်ကြိုက်တာတီတီကအမြဲလှုပ်ပေးတယ်ခုတော့မနေ့ဆိုလက်ဖေးရေးသမီးကကော်ဖီမတိုက်ဘူးမတည့်လို့တဲ့။ပါမုံပြီးခင်ဘီစကစ်တခါတလေကြက်ဥနဲ့ထမင်းကျော်ပဲပြုတ်တယ်ဒီဘက်လာတာတခါမှမတွေ့ဘူး။မန္တလေးမှာဆိုညနေပဲပိုက်စာရင်မိုဟင်းကမုတ်တီအကျော်ဖတ်စားပြလိုက်တာပဲ။နေ့လယ်စားပြီးဆိုရင်စားဖို့သမီးကမုတ်တီတော့ဝယ်ထားပေးပါရဲ့။စားခြင်းစိတ်ကမရှိဘူး။နောက်တစ်ခုကမိုးရသည်ဆိုစိုးထိုင်းထိုင်းဖြစ်နေတဲ့အင်ဂျီအနံ့တွေကြုံမခံနိုင်ဘူး။အောက်တူတူနဲ့နေပူနဲ့မချောက်ရပဲလေနဲ့ချောက်ရတဲ့အနံ့ဆိုးကြီးကိုစိတ်ပြတ်မိတယ်။တစ်ပင်ဆိုင်ဝါသနာပါတဲ့သမီးကဒီခက်ချင်းချင်းဝရဏာလေးပါပဲတစ်ပင်တွေကိုပန်းအိုးနဲ့စိုက်ထားတော့ပိုးပြီးမောင်းနေတယ်လို့ပဲ။တကယ်တော့ဒီတိုက်ခန်းလေးမှာနှစ်နဲ့ချီကြနေပေမဲ့ခုတည်းတည်းနေသားမကြနိုင်သေးဘူး။ဟောအောက်မှာပပလစ်ကကားအဝါရုံလေးရောက်လာပြီ။ဒါဆိုသမီးပြန်လာပြီ။ရန်ကုန်ရောက်ပြီးသူ့ရဲ့သွားရေးလာရေးခက်ခဲမှုတွေအဲ့ဒီကားလေးဝယ်လိုက်တာ။အောင်ဆုံးမြင်းကြီးတက်ကပြီးမှကိုတော်ရှိတယ်။အဲ့ဒီကားကိုတော်မှာပတ်စံပြီးအပ်တာ။သဘင်တူတူကိုစုချီထားတဲ့သမီးရဲ့ဖက်နှက်တံကိုကြားရတော့ကောင်မလေးတကားဖွင့်ပေးတယ်။ကောင်မလေးလည်းရှိသမျှအခွေလေးကြည့်ပြီးသွားပုံရတယ်။ကျုပ်ကဒုက္ခောက်လေးနဲ့အိမ်ထဲဝင်လိုက်တယ်ဆိုရင်ပဲအံ့ဩစရာသမီးလက်ထဲမှာစာအုပ်တွေအများကြီးတွေ့ရတယ်။ကျုပ်မှလိုက်တဲ့စာအုပ်တွေလားလို့ပေါ့။သမီးကစာအုပ်တွေချလူကလည်းခုံမော်ပြစ်ထားရင်ကောင်မလေးကိုရေတုခတ်လှမ်းတောင်းတယ်။ဟူမောလိုက်တာဒီခုနှစ်ထပ်တက်ရတာအသက်ထွက်မတက်ပင်ဒီနေ့သမီးစာအုပ်တွေပါလားလို့အံ့ဩမနေဘူးလားဟုတ်တယ်ဖေဖက်ချင်နေတဲ့စာအုပ်တွေကြီးပဲသမီးဘယ်ကဝယ်လာတာလဲဘယ်ကဟုတ်ရမှာလဲပန်းစိုးရက်ဘက်ခြေဥတော်မလှည့်နိုင်ဘူးအဖေဘော်တော်ဥပုတ်ခဲနဲ့တွေ့ခဲ့တာသူပေးလိုက်တာဟေးဟုတ်လားသူဘယ်တော့ကရောက်လာလဲမနေ့ကတဲ့အဖေကိုတတိယလို့ဖုံးဆက်မယ်တဲ့သူမိတ်ဆွေတယောက်နာရီးလာတယ်ပြောတာပဲ။သူအဖေအတွက်ယူလာပြီးတဲ့စာအုပ်တွေကသမီးကိုဝယ်ခိုင်းနေတဲ့စာအုပ်တွေဖြစ်နေလို့အံ့ဩသွားတာပဲ။အတော်ပဲဖြစ်သွားတယ်။ဒီနေ့ညသူဖုန်းဆက်လိုက်မယ်။မနေ့ပြန်သူလာလိုက်မယ်။လိမ့်စာလည်းပေးထားခဲ့တယ်။ဖုန်းကသူ့အိမ်မှာရတာမကြသေးဘူးတဲ့။အဲ့ဒါအဖေဘော်တာနဲ့စကားတွေပြောပြီးတော့အိမ်မှာထမင်းကျွေးလိုက်။အေးအေးကောင်းတယ်။ဟိုကောင်မောင်ပိုလည်းပါရင်သိတ်ကောင်းမှာပဲ။အဖေကလည်းမနေ့ပြန်ချာဟင်းကောင်းကောင်းချက်ကွာ။မလေးစကားတွေပြောနေတာဟုတ်တယ်
အဖိုးကမန္တလေးကိုအမြဲတရနေတာတစ်ချိန်လုံးငေးနေတာပဲခုမှပဲပြောင်းရွှေ့တာတွေ့ရတော့တယ်သမီးကလည်းအဖေကိုကိုကျင်းစာမိပါတယ်ရန်ကုန်မှာကြအင်ကြီးခြံကြီးတွေကဈေးကကြီးအလုပ်တွေကြီးတဲ့အဆင်ပြေလာရင်ဒီတိုင်ခံရောက်မယ်အဖေမန္တလေးမှာပြန်နေခြင်းနဲ့ဆိုရင်လည်းသမီးပါလိုက်ပြောင်းရမှာအဖေတယောက်တည်းလည်းမဖြစ်ဘူးလေဒီလိုလည်းမဟုတ်ပါဘူးသမီးရအဖေကမလိုပါဘူးမင်းတို့ကခေတ်လူငယ်တွေဖြစ်တဲ့အတွက်အနာဂတ်ကိုစဉ်းစားရမယ်အဲ့လိုစဉ်းစားမိလို့လေသမီးတို့ဆုံးဖြတ်ချက်ကိုအဖေလာရောခဲ့တာပေါ့ဒီတိုင်ခန်းပေါ်မှာအဖေကိုတယောက်ထဲထားပြီးအလုပ်သွားရတိုင်းသမီးရင်နဲ့တမျိုးကြီးခံစားရတယ်ဥဖို့ခဲကိုတွေ့တော့သမီးလည်းပြောတယ်ဥဖို့ခဲကပြောတယ်အဖေမန္တလေးလိုက်ရှင်နေဆိုရင်အလဲခဏခေါ်ရှင်နေတဲ့သမီးကတော့ဖေ့တဘောကိုမမေးတော့ပါဘူးအဖေလိုက်မှာပါလို့ပြောခဲ့တယ်အဲ့ဒါဥဖို့ခဲပြန်ရင်လိုက်သွားလိုက်သူတို့ကြောင့်ရည်စက်ချလည်းရှိတယ်လို့ပြောတယ်အဲ့ဒါဆိုဥမောင်ဘိုးနဲ့လည်းတွေ့ရရောမကောင်းဘူးလားသမီးကိုကျေးဇူးတင်ပါတယ်အဖေဝမ်းသာတယ်ကောင်းတယ်ကျေးဇူးတင်စရာမလိုပါဘူးသမီးလမ်းတစ်လျှောက်လုံးစဉ်းစားလာတာသမီးဘက်မှာငွေရေးကြီးအဆင်ပြေပေမဲ့အဖေရဲ့ရှင်သန်မှုကိုပိတ်လောင်ထားသလိုပဲဒီရောက်မှအဖေရည်တံမကြရတာစိတ်ထဲမှာတမျိုးပဲသမီးကိုတကူကောင်းဆန်နေပြီလို့တွေးမိရင်ကြော်ကြော်နဲ့လည်းညနေကဖုန်းပြောဖြစ်တယ်သူလည်းဒီကိစ္စကိုသဘောတူတယ်အဖေစိတ်ချလက်ချသာလိုက်သွားပါသမီးကြီးကပြောပြီးရေချိုးမယ်ဆိုပြီးအနောက်ထဲထွက်သွားတယ်ဒီလိုဆိုတော့လေသူ့စိတ်ထဲအဖေတယောက်ရဲ့စိတ်ကိုဥပိ္ပခာမပြူထားပါလားလို့တွေးရင်ကျေနပ်မိတယ်။အဲ့ဒီညကတိတ်တိတ်လေးကြော့အခန်းထဲဝင်လာပြီးကြော့တာကိုတွေ့ရတယ်။ဘိုခဲနဲ့ဖုန်းကိုလည်းအားရပါးရပြောလိုက်တယ်။သူကလည်းပြောပြီးမောင်ပိုးစီဖုန်းတစ်ဆင့်ခေါ်ပြီးကြောက်ပါပါလာမယ့်အကြောင်းဝမ်းသာအရာလှမ်းပြောတယ်။မမအဖိုးလေဘလောက်တကြွနေသလဲဆိုတော့အင်ကြီးတွေတောင်ထည့်ပြီးနေပြီ။အဖေလည်းတနာပါတယ်။သူခင်ဗျာအိမ်တွင်းအောင်နေရတာ။မင်းကလည်းပြောလိုက်တဲ့စကားတွေအန်ချတဲ့အတိုင်းပဲ။ဘင်းကအတန်ခတ်တိုးတိုးကြိတ်ကြိတ်ပြောနေတာကိုကြောက်ကြနေရတယ်။ကျုပ်ကလည်းကျုပ်ပဲ။အားလုံးအစင်သင်ပဲ။မနေ့ပြန်ညရထားနဲ့သွားရမှာညစောစောအိပ်ရာဝင်နေ။မနေ့ရောက်ပြီးထင်ပါရဲ့။ကျုပ်တကူလုံးလှုပ်လို့မရအောင်။ထုံကျင်တာလူလူ၊ကတ်ခဲတာလူလူ။အိုး၊ခံရဆိုးလိုက်တာ။နှာခေါင်းဝမှာဗာနန်းတွေလဲ။အန်ရှင်တို့လူလူ။ဘိုက်ထဲဘာမှမစားရသေးလို့လား။ဒီနေ့မန္တလေးကိုသွားရမှာမိရထားပေါ်မှာအစာခံလို့မဖြစ်ဘူးခေါင်းတွေလည်းကိုက်မျက်စိတွေကလည်းတခုခုနဲ့ဖိထားသလိုလေးလံကိုက်ခဲနေတယ်ရင်ထဲမှာလည်းတလှလှနဲ့ပိတ်ထားတဲ့မျက်ခုံးတွေကိုအာကုန်ရှုံးလိုက်တယ်အဖေအဖေတတိယပြီလားဟင်သမီးအတန်ပဲအဖေသားကိုမှတ်မိလားမျက်စိဖွင့်ကြည့်ပါဦးဒါသားကြော့ကြော့အတန်အကိုကြီးတတိယလားမျက်လုံးဖြည်းဖြည်းဖွင့်ကြည့်ပါလားဒါဘုခဲအတန်ဒီကောင်ဘုရားသွားရမှာဘာလို့နေပါလဲအာကျုပ်အတက်နိုင်ဆုံးမျက်လုံးတွေအာယူဖွင့်ကြည့်လိုက်တယ်ခဝါဝါတွေ့ရတဲ့သူတို့သုံးယောက်ကျုပ်ကိုဝိုင်းအောင်ကြည့်နေကြတယ်အဖေသမီးလေအဖေအိတ်ပြင်ပြီးပြီလားအဖေညကကရင်ပေါ်မှာလေဟိုလေဖြတ်ချင်တယ်လို့လို့ဖြစ်သွားတာနဲ့ညာရင်းချင်းစိတ်ယုတ်တင်လိုက်ရတယ်ဟေးအကိုကြီးစိတ်မပူပါနဲ့ညာကအကိုကြီးနည်းနည်းအေးအေးမိသွားတယ်။ဘာကွာပိုခဲ။ဒါဆိုငါဘာမှလုပ်လို့မရတော့ဘူးပေါ့။မဟုတ်ပါဘူးတတလာမှာပါ။ခုလဲစကားပြောနေနိုင်တာပဲ။တဖြည်းဖြည်းတတလာမှာပါ။ငါအောက်ပိုင်းတွေလှုပ်လို့မရသလိုပဲ။မဟုတ်ပါဘူး။နည်းနည်းဖြစ်သွားတာပါအဖေရဲ့။ပုံမှန်စေစားစေကူလိုက်ရင်ပျောက်သွားမှာ။ညာကအဖေခါတိုင်းတကားပိတ်အိတ်တယ်။မနေ့ကမေ့ပြီးမပိတ်လိုက်ဘူးထင်တယ်။အေးအေးမိသွားတာပါ။ကိုကြီးအမငယ်ပါနဲ့ဆရာဝန်တွေအကုန်လုံးဂရုစိုက်ကြပါတယ်ငါမန္တလေးမသွားနိုင်တော့ဘူးပေါ့ကျုပ်ရဲ့ဆူဆူနင်းနင်းကြေကွဲကွဲအတန်ကြီးကအားလုံးကိုစိတ်မကောင်းဖြစ်စေခဲ့ပုံရတယ်ကျုပ်ဘာမှပြောချင်စိတ်မရှိအောင်စိတ်တက်တွေကြဆုံးသွားခဲ့တယ်ဘဝမှာချုံမြိန်တော်သူများအတွက်အချိုးသီးများတီးပြီးခါတော်သူများအတွက်အခါသီးများတီးနေကြသလားလို့တောင်းရောက်မြောက်ရောက်တွေးမိတယ်အခန်းထဲကနေကိုကြီးချဲပေါ်ရွှေ့ထားရင်ကိုဟာကိုဘိန်းလိန်တို့ရင်ဝရဏလေးစီရောက်လာတယ်။အာပြူရတဲ့ဒုက္ခောက်လေးကအခန်းထောင်မှာအခုတော့အနာရနေတယ်။တင့်နှင့်တုံးလေးဓာကျိုးပေါ်မှာခိုးတွေစားကလေးတွေပုံများလာသလိုပဲကျုပ်အမြဲတမ်းရည်တွက်နေမိတယ်။ဒီကောင်ပြန်သွားရင်ဒီကောင်ထက်ရောက်လာတယ်။သူတို့ပဲသွားကြပါလေ။ဟောသမီးပြန်လာပြီ။ကောင်မလေးတကားဝင်ပြေးတန်ကြရတယ်။သမီးဖက်နှက်ချွတ်တယ်ဝင်လာတယ်။အဖ
ဖေနေကောင်းလားအိတ်နေလားဟိုမှာဝရဏာမှာတချိုးဘွားအကောင်ကြီးကိုရေးတွက်နေတယ်ဒီတိုင်းပဲဒီနေ့လည်းစကားမပြောဘူးကျုံတော့ကသမီးခြေတံကိုကြားရတယ်အဖေနောက်တစ်ပတ်ထဲကျမန္တလေးကိုသွားရအောင်လေသမီးပါလိုက်မယ်မန္တလေးသွားမယ်တဲ့မန္တလေးအင်းငါကြားဘူးတလို့ပဲဖေးတငယ်ချင်းတွေဥမောင်ဘိုးတို့ဥပုခဲတို့ကလည်းအဖေကိုခေါ်ပြအောင်ခေါ်လာခဲ့ပါတဲ့သမီးကလည်းဘာတွေပြောနေမှလည်းမသိဘူးအဲ့ဒီလူတွေကိုကြောက်မှမသိတာအဖေသွားချင်တယ်မဟုတ်လားယင်ကြောက်ကောင်းကိုလေးတွဲစွာရမ်းလိုက်တယ်နောက်တစ်ပတ်ဆိုတာမသိကြဘူးမနေ့ပြန်ဆိုတာလည်းမသိကြဘူးဘာဖြစ်လို့လဲဖေဖေဒီနေရာလေးမှာပဲနေပြရစေဒီနေရာလေးကကောင်းတယ်မန္တလေးဆိုတာအဖေမှမသိတာသမီးရဲ့အဖေမသွားချင်ဘူးနော်သမီးကကြောက်ကိုဘာမှမပြောပဲစိုက်ကြည့်နေတယ်။သမီးမျက်ဝန်းထဲမှာမျက်ရည်တွေတပေါက်ပေါက်လှိမ့်စင်းလာကကြောက်လက်တွေကိုကိုင်းပြီးတခြားခြားနဲ့ငိုနေတယ်။ဘာလို့ဒီလောက်ငိုနေမှန်းကြောက်မသိဘူး။သူကမန္တလေးသွားချင်တယ်ထင်တယ်။ကြောက်ကမသွားချင်ဘူးဆိုတော့သူမသွားရမှာစိုးလို့ထင်တယ်။သမီးမငိုပါနဲ့။ဒီလောက်တောင်သွားချင်နေတယ်ဆိုရင်လည်းသွားသွား။အဖေခွင့်ပေးတယ်။အဖေကနေမကောင်းတော့မလိုက်တော့ပါဘူး။သမီးကအငိုတိတ်ပြီးအိတ်ခမ်းထဲဝင်သွားတယ်။ကျောက်ရက်ကိုလေးတွေဘယ်နှကောင်ပြန်သွားပြီလဲမသိဘူး။သမီးနဲ့စကားပြောနေတာနဲ့ပျောက်သွားပြီ။သူတို့လည်းမန္တလေးကိုပြန်သွားတာလား။ကျုံမသိလိုက်ဘူး။ချော်ဤမန်မန္တလေးချွေအမဒီမဂဇင်းမတ်လ2008ခုနှစ်အခုဖတ်ပြခဲ့တာကတော့စာရေးသူချော်ဤမန်မန္တလေးရဲ့မန္တလေးကိုပြန်သွားသလားဆိုတဲ့ဝိတုတို့လေးပဲဖြစ်ပါတယ်ရှင်။ဒုဒရတစာပေများကိုအပတ်စဉ်တင်ဆက်ပေးမှာဖြစ်လို့Audio Box Channel လေးကို Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ကြားရတဲ့အချိန်လေးပိုင်ဆိုင်ကြပါစီရှင်။